အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်မာနိုင်ငံရဲ့နောက်ဆုံးဘုရင်တစ်ပါးဖြစ်တဲ့တီဘောမင်းရဲ့မိဖုရားခေါင်ကြီးစုဖုရားလက်ရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အစီအစဉ်လေးမစားခင်မှာကျွန်တော်တို့ရဲ့ကိုဗီ knowledge channel လေးကို subscribe လုပ်ထားတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ဖို့လေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာဒါဆိုစလိုက်အောင်ဗျသူတီရိပပယသနာဒေဝီဘွဲ့ခံစုဖုရားလက်ကိုမင်းတုံမင်းတရားကြီးနဲ့အလယ်နန်းစင်ဖြူရှင်မိဖုရားတို့မှ1859ခုနှစ်ဒီဇင်ဘာလ23ရက်နေ့မှာဖွားမြင်ခဲ့ပါတယ်။စုဖုရားလက်ရဲ့အမတော်ဟာမိုင်းနောင်စုဖုရားကြီးဖြစ်ပြီးညီမတော်မှာရမဲတင်စုဖုရားကလေးတို့ဖြစ်ပါတယ်။1888ခုနှစ်နိုဝင်ဘာလ17ရက်နေ့မှာတီဘောမင်းဟာမိုင်းနောင်မြို့သားဖြစ်တဲ့သူတီရိယတနာမင်္ဂလာဒေဝီဘွဲ့ခံစုဖုရားကြီးနဲ့လက်ဆက်နေချိန်မှာညီမတော်စုဖုရားလက်ကစုဖုရားကြီးအနီးမှာရဲဝင့်စွာဝင်ထိုင်ခဲ့ပြီးမိဖုရားခေါင်ကြီးအရာကိုရယူခဲ့ပါတယ်။ဒီလုံးနဲ့တီဘောမင်းဟာမိုင်းနောင်စုဖုရားကြီးကိုလက်ထပ်ခဲ့တော့လေ။မြတ်တောင်မင်းမီခေါ်စုဖုရားလက်ကတာတရားဝင်မိဖုရားခေါင်ကြီးဖြစ်လာခဲ့ရပါတယ်။စုဖုရားလက်မိဖုရားခေါင်ကြီးဖြစ်စဉ်ကအသက်19နှစ်သာရှိပါသေးတယ်။မိုင်းနောင်စုဖုရားကြီးဟာတီဘောမင်းပါတော်မူပြီးနောက်မှာမယ်တော်မိဖုရားကြီးနဲ့အတူထဝယ်မြို့ကိုလိုက်ပါခဲ့ရပါတယ်။အဲဒီနောက်မှာတော့မေတော်နတ်ရွာဆံပြီးမကြမီမှာပဲမင်းကွန်းရက်မှာတီလာရှင်ဝတ်သွားခဲ့ပါတယ်။စုဖျားကြီးဟာ1932ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာတီလာရှင်ဘဝနဲ့ကံကုန်ခဲ့ရပါတယ်။ရမဲတင်မြို့သားစုဖျားကလေးကို1862ခုနှစ်ရဇနာဘုံရွှေမြို့တော်မှာဖွားမြင်ခဲ့ပါတယ်။တီဘောမင်းပါတော်မူခါနေ့ချိန်မှာရမဲတင်စုဖျားကလေးနဲ့လက်ဆက်ခဲ့ပါတယ်။ရမဲတင်စုဖျားကလေးဟာအိန္ဒိယနိုင်ငံရဇနာဂီရီမြို့၌1932ခုနှစ်ဇန်နဝါရီလ25ရက်နေ့မှာကံကုန်ခဲ့ပါတယ်။ကုန်းပေါင်မင်းဆက်ရဲ့နောက်ဆုံးမင်းဖြစ်တဲ့တီဘောမင်းဟာမိဖုရားကောင်ကြီးစုဖုရားလက်ကိုမော်မကြည်ဝန်ခဲ့ဘူးလို့ဆိုပါတယ်။ထားရနေဆရာတော်အနီးကပ်ပြောဆိုညွန်ကြားသမျှခေါင်းငိတ်နေခဲ့ရပါတယ်။တီဘောမင်းဟာတီဟာတနပလင်တော်မှာနောက်ဆုံးထိုင်ခဲ့ရတဲ့မင်းဖြစ်ပေမဲ့လို့အရေးချင်းညံ့ဖျင်းပြီးအတ္တကြီးမားတဲ့မိဖုရားကောင်ကြီးရဲ့သားကောင်ဖြစ်ခဲ့ရပါတယ်။မိဖုရားစုဖုရားလက်ရဲ့စိုးသမျှຫນွဲ့သမျှကိုအလိုလိုက်အကြိုက်ဆောင်ခဲ့ရတယ်လို့လဲဆိုနိုင်ပါတယ်။တီဘောမင်းဟာအနီးမှာရှိတဲ့စုဖုရားလက်ကိုလဲကြောက်ခဲ့ရပါတယ်။တခါအဝေးမှာရှိတဲ့ရခမတော်စင်ဖြူရှင်မရှင်မိဖုရားကြီးကိုလဲကြောက်ခဲ့ရပြန်ပါတယ်။မိဖုရားအုပ်ကြီးနဲ့မိဖုရားပြူတို့ဟာတီဘောမင်းကိုအိုင်ပိုင်နိုင်နိုင်ချုပ်ကိုင်နိုင်ခဲ့ကြပါတယ်။တီဘောမင်းနဲ့စုဖုရားလက်တို့ဟာမြို့ရိုးတိုင်းအတွင်းမှာညီသူတူတယောက်ကမှဘုံမထားခဲ့ပေမဲ့လဲပြန်ပကဘာအကြောင်းကိုတော့အလုံးတစ်ပါးသားမှမသိခဲ့ဘူးလို့ဆိုပါတယ်။တီဘောမင်းကမျက်စိတောက်ထောက်ကြည့်နေတဲ့စုဖျားလက်ဟာမြို့ရိုးအပြင်ဖက်ကိုမျောကြည့်ဖို့ရာအချိန်မပေးနိုင်ခဲ့ပါဘူး။စင်ဖြူရှင်မိဖျားဟာတီဘောမင်းကိုနန်းတင်နိုင်ဖို့ရာပီပီကြီးစီစဉ်နိုင်ခဲ့ပြီးထီးနန်းကိုအရေးဆိုနိုင်တဲ့မင်းကြီးမင်းသားတွေကို1889ခုဖေဖော်ဝါရီလ23ရက်နေ့မှာရှင်းလင်းပစ်ခဲ့ပါတယ်။အဲ့ဒီနန်းတွင်လောက်ကြံမှုကြီးဟာစင်ဖြူရှင်မနဲ့အလို့တူခဲ့တော့မူမတ်တို့ရဲ့လက်ချက်ဖြစ်ကြောင်းအနောက်တိုင်းတူတီတီတို့ကရိမ့်မိခဲ့တော့လေပြည်သူလူထုဟာနီးရတာကြောက်နေခဲ့ရတယ်လို့ဆိုပါတယ်။စုဖျားလက်ဟာတီဘောမင်းကိုအူတဲ့မူပိုင်ချစ်လို့တဲ့အတွက်ဒိုင်းခင်ခင်ဆိုတဲ့မိန်းကလေးကိုပြည့်ရဲ့တုံးပြီးရှင်းလင်းပြည့်စည်ခဲ့ပါတယ်။အဲ့လိုရှင်းလင်းရမှာတောင်တမန်လေစားမောင်ဖေငယ်လည်းအစ်စ်ပါသွားခဲ့ရပါတယ်။အဲ့နောက်တီဘောမင်းကိုဒိုင်းခင်ခင်နဲ့နီးဆက်အောင်အောင်းတွယ်ပေးခဲ့တဲ့မိမိရဲ့နှုတ်ဆက်ဖက်ကျွန်တော်မမောင်တုတ်ကိုလည်းအချိန်ယူပြီးအကွက်ချရှင်းလင်းပစ်ခဲ့ပါတယ်။စုဖျားလက်ဟာနန်းတွင်ရေးပြဿနာများကိုတိုင်တွဲရမှာအလွန်တွေးအေးပြီးစစ်တူရင်ကစားသမားပါမှာကျွမ်းကျင်ပိုင်နိုင်သူဖြစ်တယ်လို့ဆိုပါတယ်။စုဖျားလက်ဟာပြည့်ရံများပြီးကွက်ကြော်နေတဲ့နေရာမှာလဲမေတော်စင်ဖြူရှင်မထက်အာလွန်ခဲ့ပါတယ်။မေတော်ကိုကြိုတင်အတိမပေးပဲညီမတော်ကိုမိဖျားမြောက်ကမေတော်ရဲ့အနာဂတ်စီမံကိန်းများကိုရိုက်ချိုးပစ်နိုင်ခဲ့ပါတယ်။မိဖုရားခေါင်ကြီးစုဖျားလက်ဟာတီဘောမင်းတရားနဲ့လက်ထပ်ထိမ်းများပြီးတဲ့နောက်တားတော်တစ်ပါးနဲ့တမီးတော်လေးပါထွန်းကားခဲ့ပါတယ်။တားတော်ကလေးကို1889ခုနှစ်စက်တင်ဘာလမှာဖွားမြင်ခဲ့ပြီးရွှေကိုတော်လေးလိုအမည်ပေးခဲ့ပါတယ်။ထီးနန်းအရရာကိုဆက်ခံခွင့်ရရှိမဲ့တားတော်ဟာ1880ပြည့်နှစ်မတ်လ18ရက်နေ့မှာကြောက်ရောဂါနဲ့ကံကုန်သွားခဲ့ရပါတယ်။တကယ်တော့တီဘောမင်းနဲ့စုဖျားလက်တို့ဟာမင်းတို့မင်းကြီးရဲ့ထီးနန်းကိုဆက်ခံရတယ်လို့ဆိုတော့လေသူတို့အုတ်ချုပ်စိုးပိုင်တော့နေမြာအထက်မြန်မာနိုင်ငံကွက်ကွက်ကလေးသာဖြစ်ပါတယ်။တရံမြို့မှာရှိနေတဲ့အင်္ဂလိပ်စစ်တပ်များဟာမန္တလေးရွှေမြို့တော်ကို
အချိန်မရွေးခြိတက်လာနိုင်ကြောင်းကိုတော့ဒီဘောမင်းနဲ့စုဖြားလက်တို့ဟာရောင်လို့တော့မတွေးပဲပြင်ဆင်မှုများပြုလုပ်ထားရလဲတတိမရခဲ့ပါဘူးဒီဘောမင်းနဲ့စုဖြားလက်တို့ရဲ့နန်းသက်ဟာနောက်ဆုံးပါတော်မူတဲ့1885ခုနှစ်နိုဝင်ဘာလ29ရက်အထိရေတွက်ကြည့်လိုက်ရင်9နှစ်တလ18ရက်သာရှိပါတယ်ဒီဘောမင်းအသက်20အရွယ်မှာမင်းဖြစ်လာရပြီးအသက်28နှစ်အရွယ်မှာနန်းစည်းစိမ်ကိုကြောခိုင်းခဲ့ရတာဖြစ်ပါတယ်အဲဒီနောက်မှာတော့ဒီဘောမင်းဟာနန်းကြဘရင်တစ်ပါးအဖြစ်အိန္ဒိယနိုင်ငံမှာ30နှစ်ကြာနေထိုင်ခဲ့ပြီးတဲ့နောက်တက်တော်58နှစ်1936ခုဒီဇင်ဘာလ12ရက်နေ့ညဒီကောင်ရံ12နာရီမှာနတ်ရွာစံခဲ့ရပါတော့တယ်စုဖြားလက်ဟာမောင်တော်ဒီဘောမင်းတရားရဲ့ရုပ်ကလပ်ကို1939ခုနှစ်မတ်လ20ရက်နေ့မှာဂူတွင်းတကြိုပြီးဧပြီလ19ရက်နေ့မှာရန်ကုန်မြို့ကိုရေချောင်းခီးဖြင့်ပြန်လည်ရောက်ရှိလာခဲ့ပါတယ်ကုန်းပေါင်မင်းဆက်ရဲ့နောက်ဆုံးမင်းဒီဘောမင်းတရားရဲ့မိဖုရားခေါင်ကြီးစုဖြားလက်ဟာ1925ခုနှစ်နိုဝင်ဘာလ24ရက်နေ့မနက်9နာရီမှာနတ်ရွာစံကံကုန်ခဲ့ရှာပါတော့တယ်မိဖုရားခေါင်ကြီးရဲ့မသားတော်စေးအဖြစ်ဗြိတိရှအစိုးရကငွေကျပ်1000ညောင်ရွှေဇော်ဘွားကြီးကငွေ1200တီဘောဇော်ဘွားကကျပ်1000ပါဝင်အခြားဇော်ဘွားတွေရဲ့ထဲ့ငွေစုစုပေါင်း13,295ကျပ်အကူငွေရရှိခဲ့ပါတယ်ကျွင်းကြံတဲ့ရုပ်ကလပ်ကတော့1925ခုနှစ်ဒီဇင်ဘာလ18ရက်နေ့မှာကံတော်မင်္ဂလာချံယခုဦးအုပ်သမပန်းချံဥယျင်အတွင်းမှာအုံနန်းပြတ်တက်တဲ၍ဂူတွင်းတကြိုခဲ့လီပါတော့တယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်ဗီဒီယိုမှာလည်းစိတ်ဝင်စားစရာကောင်းတဲ့ပုံကိုယ်သူကြောင့်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဗီဒီယိုအစ်တဲ့တင်တိုင်းတရားအောင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းပုံလေးကိုနှိပ်ပေးသွားအောင်ခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာ